ကျေးဇူးတော်ရှင်အေကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံပေါ်တွင်19ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူသောအနတ္တလက္ခဏာဉာဏ်တရားတော်မနေ့ကဃာရမတွေဟောခဲ့ပါတယ်တဲ့သင်္ခါရတရားလို့ဆိုတာဘာပါလိမ့်မလို့လို့မဲတဲ့ခါကျတော့ခန္ဓာ၅ပါးလို့မင်းညာဖြေကြသင်္ခါရတရားဆိုတာဘာပါလိမ့်ကောင်းပြီသင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်ဒါပြန်ဒကာဓမ္မတွေခန္ဓာ၅ပါးသူများပြုပြင်လို့ဖြစ်တဲ့ခန္ဓာ၅ပါးမှန်ပါပါသူများပြည့်ပြင်လို့ဖြစ်တဲ့ခန္ဓာ၅ပါးလို့မှတ်ထားရတယ်ပေါ့။ဒါပြန်ဒီထဲမှာမိမိစွမ်းရည်တတ္တိမပါဘူးပေါ့။မှန်ပါဗျာ။မိမိစွမ်းရည်တတ္တိမပါတဲ့ခန္ဓာ၅ပါးဘာတရားခေါ်ကြမလဲ။မှန်ပါဗျာ။သင်္ခါရတရား။ဟောအခုတရားနာပြီးကြလားနေကြတဲ့။ဘုန်းကြီးတို့ဒကာဓမ္မတွေဒီသူတော်မှီပြီးဒီကလာနေရတဲ့ခန္ဓာ၅ပါးပါလားဒါကြောင့်သင်္ခါရတရားလို့မှတ်လိုက်ပါဒါကြောင့်ဘုရားသခင်ကိုရမေကြီးကသဗ္ဗေသင်္ခါရာသဗ္ဗေလုံးသောသင်္ခါရာမင်းတို့ခန္ဓာ၅ပါးတို့သည်ဆိုတော့ဥက္ကမောကြိုက်ပါကြိုက်ပါကောင်းပြီဒါမနေ့ကဒကာဓမ္မတွေတရားစကဖြစ်နေလို့သင်္ခါရပြောခဲ့တာမှာမဆုံးတတ်သေးလို့ဒီနေ့သင်္ခါရတရားကိုအဆုံးပြန်ပြောမယ်ခန္ဓာ၅ပါးဘာတရားခေါ်ကြလဲ။ဩဒါဖြင့်ခန္ဓာ၅ပါးသင်္ခါရတရားဆိုတာတော့သဘောကျတော်ပြီ။သူ့ပြုပြင်တဲ့တရားကဘယ်နှပါးပါလိမ့်မယ်။ကာယေစိတ်ကေဥဒ္ဓရေအာဟာရရေကံစေဥဒ္ဓအာဟာရဆိုတာအကြောင်းတရား၄ပါးလို့ဓမ္မတွေကမှတ်ထားတယ်ဗျ။ဒီတရားလေးခုကပြုပြင်လို့ပေါ်လာတဲ့ခန္ဓာ၅ပါးလို့မှတ်ထားပါဘုရား။ကောင်းပြီဒါဖြင့်ဒီတရားလေးခုကကံဆိုတာဒီဒဂရမတို့ဒီဒဂရမတွေယုံ난ရှိတဲ့နဲ့ကကံကရုပ်ကိုပြုပြင်တယ်လို့မှတ်ထားတယ်။နာမခန္ဓာ၄ပါးသာထားလိုက်။ရုပ်တရားဘယ်သူကပြုပြင်တာပါလဲ။အော်ယုတ်တရားကံကပြုပြင်တယ်ဆိုတာဟုတ်သားပဲမျက်စိအကြည့်ရုပ်ကလေးဖြစ်အောင်ကမစေးဥလို့ခေါ်တယ်နာကြည့်ရုပ်နှာခေါင်းကြည့်ရုပ်လျှာကြည့်ရုပ်ကိုကြည့်ရုပ်ဟာရယဝတ္ထုဆိုတဲ့ရုပ်အဲ့ဒါတွေကကံကလုပ်ပြီးကြလာထားတော့မိမိတို့မျက်လုံးလို့မိမိတို့နာလို့ကြားရတာလေးတွေမှတ်မထားပါနဲ့တဲ့မိမိနဲ့ဘာမှဆင်မဘူးကံကပြုပြင်ထားတာလို့မှတ်လိုက်ပါဒီလိုလုံးမှလည်းစိတ်တွေတခါတည်းစိတ်ကြည်ရင်ယုတ်ကြည်တယ်ဆိုတာဒကာဓမ္မတွေကိုယ့်ဟာကိုယ်ကဲခိုင်ရင်သိပါတယ်စိတ်ကြည်ရင်ဒါဖြင့်စိတ်ကဖြစ်တဲ့ယုတ်တရားဒါဖြင့်ယုတ်တရားမှာကံကလည်းလှုပ်ထားတယ်စိတ်ကလည်းလှုပ်ထားတယ်ဥရုအဲ့ဥရုတွေကပူရဲအိုက်တယ်ဆိုဒကာဓမ္မတွေယုတ်တရားညှိုးပြီးဒီကလာနေကြအဲ့ဒီညှိုးယုတ်တွေဟူတဲ့ဟာလဲဩဥရုကလှုပ်တာပါလားစားတော့ကောင်းပြန်တော့ဝါဖြူသာသာမကောင်းများတော့ပိန်ချောက်ဘူးဝါရီဒီလိုမနေဘူးလားပြီးပါပါအဲ့ဒါလေးကြာတယ်ဒကာဓမ္မတွေကမှတ်လိုက်တာပေါ့အဟာရကြောင့်ဖြစ်တဲ့ယုံဩဒါဖြင့်ယုတ်မှာကင်တွယ်ရတယ်ဒကာဓမ္မတွေယုတ်မှာချိန်တွယ်ရတယ်ယုတ်မှာအကြောင်းလေးပါရှိတယ်ယုတ်မှာအကြောင်းပဲနှပါပါပြီးပါပါဒါဖြင့်ဒါယုတ်သင်္ခါရတရားယုတ်သင်္ခါရတရားမှာအကြောင်းလေးပါကကံမောင်ပြည့်ပြန်တယ်မှန်ပါပါနံသင်္ခါရတရားယနေ့ထူးထက်ပေးရမယ်မှန်ပါပါရုပ်သင်္ခါရတော့ဖြင့်ကံမောင်ရေကံစိတ်ဥဒုဘာရာကျင့်တတ်ကြမှန်ပါပါရုပ်သင်္ခါရမှာတော့ဘယ်သူကပြည့်ပြန်ပါလိမ့်ကံစိတ်ဥဒုဘာရာဒါရင်ဗျာတပည့်တော်တို့သာနာနာမခန္ဓာတရား၄ပါးဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့စိတ်တွေလည်းရှိပါသေးတယ်အဲ့ဒါတွေကြတော့ဘယ်သူကများပြည့်ပြန်လို့တပည့်တော်သန္တာမှာပေါ်ရပါလိမ့်မလို့ဆိုတော့ကမောင်ရေဒီလေးပါလေပြောရလိမ့်မယ်ဒါဒီလေးပါမနေ့ကကြမ်းနေတဲ့အတွက်ဒီတရားပြန်ဆက်တယ်လို့အောက်မရမယ်ရုပ်သင်္ခါရမှာအကြောင်းဘယ်နှပါးပါလိမ့်ပါပါဩရုပ်သင်္ခါရမှာအကြောင်းလေးပါဖြစ်ရင်တော့
ဒဂရမရေယုတ်ကဲကံကသေးဆိုလဲသေးလိုက်ရုံပဲနော်မှန်ပါဗျာကံကနေစားထုတ်လို့ရှင်းဆိုရင်လဲရှင်းပါဗျာစိတ်ကနေပြီးခါလာယုတ်ကိုရှင်းလန်းလိုက်ဆိုရှင်းလန်းတဲ့ယုတ်ကအခုပဲပေါ်လာတာမှန်ပါဗျာစိတ်ကအခုပဲညှို့သွားလို့ရှင်းတခါတခါဓမ္မရေယုတ်တွေကညှို့လိုက်လာမှန်ပါဗျာဩော်ဒါဖြင့်စိတ်တင်ခါရကလည်းစိတ်ကလည်းပြည့်ပြည့်နဲ့တင်ခါရတရားဖြစ်သောကြောင့်ဓမ္မရေယူပခန္ဓာဆိုတဲ့ယုတ်တရားဒီသူများပြည့်ပြည့်နိုင်ခံရသောကြောင့်တင်ခါရပဲလို့မှတ်ထားတယ်မှန်ပါဗျာဥရုကပြည့်ပြင်တာကိုခါပါဘူးဥရုကအေးဆိုအေးယုတ်ဒီပေါ်လာဥရုကပူတယ်ဆိုရင်ပူပါဘူးအဲဒါဥရုကပြုတ်ထားတဲ့သင်္ခါရတရားဆိုရင်လည်းညင်းဖို့မလိုဘူးမလိုပါဘူးအဟာရကပြုတ်ထားတဲ့သင်္ခါရတရားဆိုရင်ကိုညင်းဖို့မလိုပါဘူးတောင်းပြီးတာဖြင့်ယုတ်တရားမှအကြောင်းပဲနပါတော့ပြပါပါဒါဖြင့်လေးပါးပြည့်ပြင်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်ဒဂရမတွေယုတ်တယ်မှဘယ်ယုတ်မဆိုသင်္ခါရတရားလို့မှတ်လိုက်စမ်းတဘောကြ။ကောင်းပြီဒါသင်္ခါရတရားလို့မှတ်ထားတယ်။ရုပ်သင်္ခါရတော့ရှင်းသွားတော့ဥက္ကမောင်တို့ကနံသင်္ခါရ၄ပါးကျန်တယ်။နံသင်္ခါရ၄ပါးကတော့ဒကာရမတို့ဘုရုကြောင့်ပေါ်တော်လို့မေးဖို့မလိုဘူးလား။မှန်ပါဗျာ။သူ့လည်းပြည့်ပြင်းလို့ပေါ်လာတဲ့တရားဖြစ်သောကြောင့်နံသင်္ခါရမှာတော့ဒကာရမတွေကမှတ်လိုက်ကြပေါ့။နံဆိုတာဒီဒကာရမတို့အာယုံဒွါရကြောင့်ဖြစ်သည်လို့မှတ်ထားတယ်။အကျဉ်းချုပ်ပဲလို့မှတ်တယ်။အာယုံဒွါရကြောင့်ဖြစ်သည်။ဥက္ကမောင်ရေအာယုံဒွါရကြောင့်တယ်။ဥဇယံတို့အာယုံဒွါရကြောင့်နော်။မှန်ပါဗျာ။နံလေးတွေပေါ်တိုင်းပေါ်တိုင်းဘုရုကြောင့်ပါလေ။အာယုံဒွါရကြောင့်ပါ။လောကီဥမာပြောကြပါစို့ဆိုလို့ရှိရင်ဖြင့်ဆိုင်တည်တဲ့လူများမှလုံးလင်းခွင်းတစ်ခုကိုဒီတိုင်းကင်နေတုန်းကမြည်တဲ့သဘောပေါ်လာဘူး။ဟုတ်ပါဘူး။နှစ်ခွထိကြိုက်တဲ့ခါကျ။ဟုတ်ပါဘူး။အဲနန္ဒမကလည်းနှစ်ခွထိကြိုက်တဲ့ခါကျမှပေါ်သလိုအာယုံဆိုတဲ့ဒီကိုယ်ခန္ဓာကိုယ်ထဲမှာရှိတယ်။ဒွာယဆိုတာလည်းမျက်လုံးအကြည့်ယုတ်ကလေးနားအကြည့်ယုတ်ကိုယ်အကြည့်ယုတ်မနှောအကြည့်ယုတ်ဆိုတာကအခံဘက်ကဟုတ်ပါဘူး။ဘုကအရှင်းတို့အတန်တို့အမျိုးမျိုးကအတိုက်ဘက်ကပေါ့ဗျ။ဟုတ်ပါဘူး။အဲတော့အခံနဲ့အတိုက်နှစ်ခွတိုက်မှသာလေမြန်စိတ်တို့ပေါ်နိုင်တယ်ကြားစိတ်ပေါ်နိုင်တယ်နာစိတ်စားစိတ်ကြံစိတ်စီစိတ်ကုန်ပေါ်နိုင်တယ်ဒါဖြင့်နမခန္ဓာ၄ပါးကတော့ဖြင့်အကြီး၆ပါးနဲ့အာယုံ၆ပါးတိုက်လို့ပေါ်တာပေါ့ဘုရားဘုရားဘယ်လိုမှတ်ပါအကြီး၆ပါးနဲ့အာယုံ၆ပါးတိုက်လို့ရှင်းညဒါဖြင့်နမခန္ဓာ၄ပါးကလည်းသူ့မှာခုနှစ်ခုသောအကြောင်းကြောင့်ပေါ်လာရသည်ဖြစ်လေသောကြောင့်သူတို့၄ခုကတော့တစ်ပြိုင်နဲ့ပေါ်တာလို့မှတ်နော်ကောင်းပြီဒကာရမတို့နန္တရားကတော့ကိုအကြည့်၆ခုမျက်လုံးထဲမှာမျက်လုံးအကြည့်ယူကလေးရှိနားအကြည့်ယူကလေးရှိတယ်ဒါလေးတွေရှိလို့ကြားတာနော်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနှောအကြည့်ဆိုတော့ဥက္ကမောင်အကြည့်ပဲမျိုးရှိ၆မျိုးပါအကြည့်၆မျိုးနဲ့ပြင်ဘက်ကမျက်လုံးအကြည့်နဲ့ယူပါယုံနဲ့တဲ့နေပြီထိခိုက်ပြီဆိုမှဖြင့်မြင်စိတ်ကလေးပေါ်လာမြင်စိတ်နာမခန္ဓာ၄ပါးထို့သူနာကြည်နဲ့အတန်နဲ့တိုက်တဲ့အခါကြတာပေါ့ရာစိတ်နာမခန္ဓာ၄ပါးလေးပေါ့ဗျာနော်ထို့သူနာနာစိတ်နာမခန္ဓာ၄ပါးလေးစာစိတ်ကိုယ်ပေါ်မှာပေါ်တဲ့စိတ်ဝန်းထဲမှာကြံတွေးစိတ်နာမခန္ဓာ၄ပါးအဲ့ဒါအကြည်နဲ့အာယုံနဲ့တိုက်လို့ကြီးပဲမှတ်လိုက်တာပေါ့ဩော်ဒါပြန်နာမခန္ဓာ၄ပါးလားအကြောင်းပဲနှစ်ကြောင်းပါလေနှစ်ကြောင်းကပြည့်ပြင်လို့ပေါ်တာဒါပြန်ဒကာရမတို့ဒကာရမတွေစိတ်ဟာငါစိတ်ပါဖြစ်နေတယ်လို့မပြောရပါဘူးသားလေးကြီးမြင်နေတယ်သမီးလေးကြီးမြင်နေတယ်လို့ငါစိတ်ပါမှဖြစ်ဘူးငါစိတ်ကိုလည်းမဟုတ်ဘူးဟိုသားလေးဟူသောအာယုံနဲ့ဒီကမနှောကြည့်နေသွားပြီးဒီကလာတဲ့တဲ့ခါမှာသားကိုအောင်းမိတဲ့စိတ်သမီးကိုအောင်းမိတဲ့စိတ်ကလေးပေါ်လာဒါရင်နှစ်ခုတိုက်လို့ပေါ်တာပေါ့ဗျာဒါဖြင့်သူလည်းသူများပြုပြင်လို့ပေါ်တဲ့တရားဖြစ်သားကြောင့်နာမ်ကိုလည်းသင်္ခါရတရားလို့ပဲဆိုလိုက်တော့မှန်ပါဘူးခမောင်ရှင်းမှန်ပါဘူးဒါဖြင့်ယုတ်လည်းသင်္ခါရတရားဒဂရမတို့နာမ်ကိုသင်္ခါရတရားယုတ်ကိုသင်္ခါရတရားနာမ်ကိုသင်္ခါရတရားအဲ့တော့ဟောဒီသင်္ခါရတရားယုတ်ကလည်းသင်္ခါရတရားနာမ်လေးပါးကလည်းသင်္ခါရတရားရှင်းကြဒဂရမတွေရှိတယ်ယုတ်နဲ့နာမ်ပဲရှိတယ်ယုံနဲ့နာမရှိတဲ့ယုတ်ကလည်းသူများအကြောင်းလေးပါးကပြည့်ပြန်နာမခန္ဓာ၄ပါးကြတော့အကြောင်းနှစ်ပါးကပြည့်ပြန်ဒ
ဒါပြန်အကြောင်းလေးပါးကပြည့်ပြင်တာကယုတ်အကြောင်းနှစ်ပါးကပြည့်ပြင်တာကနာမပါပဲအဲ့ဒီအခုတရားနာနေကြတာယောက်ျားတွေလားမိန်းမတွေလားခန္ဓာ၅ပါးလားနာယုတ်တရားလားလို့မေးရင်ခန္ဓာ၅ပါးနာယုတ်နှစ်ပါးပါဖះဆိုယူမယ်နာမပါပဲတပည့်ကြလားခန္ဓာ၅ပါးနာယုတ်နှစ်ပါးပဲရှိတယ်နာနဲ့ယုတ်ခွဲလိုက်တော့ဒါကယုတ်ဒီက၄ပါးကနာ၄ပါးနဲ့တင်းနဲ့ပေါင်းလိုက်တော့၅ပါး၅ပါးကြတော့ခန္ဓာ၅ပါးခေါ်လိုက်တာပါနှစ်ပုံပုံလိုက်တဲ့အခါကျတော့ယုံနံလို့ပုံလိုက်တာပေါ့သဘောကျပြီဒါပြန်ခန္ဓာ၅ပါးယုံနံတရားဟာဥပါရံတို့ဘာတရားလို့ခေါ်ကြမလဲဩသင်္ခါရတရားယုတ်တရားမှာဘယ်နှပါးကပြုပြင်လို့ပေါ်လာနံတရားမှာတော့နှစ်ပါးပါဩဒါပြန်ဒကာရမတွေခန္ဓာ၅ပါးယုံနံတရားဒီသင်္ခါရအစုကြီးပါကလားဘုရားဘယ်နဲ့ဆိုပါသင်္ခါရအစုကြီးပါသင်္ခါရအစုကြီးနော်ဒကာဓမ္မတို့ဘာအစုပါလိမ့်သင်္ခါရအစုကြီးပါဩသင်္ခါရအစုကြီးဆိုတော့ဒကာဓမ္မတွေသန္ဓေမှာရှိတဲ့သင်္ခါရအစုကြီးကကိုလှုပ်ထားတာဒီထင်ပါမှမပါတော့ပဲမပါပါဘူးပါသေးရဲ့လားပါပါရုပ်တရားတွေမလဲပါသေးရဲ့လားပါပါနံတရားတွေမလဲပါပါအင်းဘာတရားဘယ်လိုခေါ်ကြမလဲဒါဖြင့်သင်္ခါရတရားသင်္ခါရတရားသူများပြုပြင်လို့ပေါ်ထားတဲ့သင်္ခါရတရားဆိုတာမှတ်လိုက်စမ်းပါအဲ့တော့ဘုရားသခင်ကိုရမကြီးကဒီသင်္ခါရတရားတွေမင်းတို့တွေကလည်းဆိုလို့ရှိရင်ဖြင့်သူများပြုပြင်ထားတာကိုမျက်လုံးကငါပဲနားကငါပဲကြားတဲ့စိတ်ကလေးကငါပဲကောင်းတာလည်းငါပဲဆိုးတာလည်းငါပဲလို့ဝေဒနာတွေကိုလည်းငါလို့ဒီလိုမစွဲကြနဲ့ဒါသင်္ခါရတရားသင်္ခါရတရားလို့ပဲထားလိုက်စမ်းပါဒီထဲငါဝင်မရှုပ်ပါနဲ့ဆိုတာသတိပေးလိုက်သင်္ခါရတရားကိုငါဝင်မရှုပ်နဲ့သင်္ခါရတရားသင်္ခါရတရားပဲထားလိုက်ငါဝင်ရှုပ်လို့ရှိရင်ဖြင့်ဥပါဒံတက္ကာတိတိငါဝင်မရှုပ်ပဲထားလို့ရှိရင်သင်္ခါရတရားပဲငါဝင်မရှုပ်ရင်သင်္ခါရတရားပဲဒီအရေကိုငါလို့ထင်လိုက်ရင်သက္ကာယဒိဋ္ဌိအဲ့တော့ဒီနေ့သက္ကာယဒိဋ္ဌိကိုလည်းဥက္ကမောအစကဖြုတ်ပေးတာပါမှန်ပါဘူးကောင်းပြီဒါဖြင့်ဘုန်းကြီးတရားဓမ္မတွေခန္ဓာကိုယ်မှာသင်္ခါရအစုကြီးဆိုလို့ရှိရင်ဖြင့်ဒီကတည်းကလွဲသေးလားလွဲပါဘူးခင်ဗျာဘုရားရှိခိုးဆိုကြပါမယ်သင်္ခါရအစုကြီးသင်္ခါရအစုကြီးဆိုတော့သူများပြုပြင်ထားလို့ပေါ်နေတဲ့အစုတရားကြီးလို့ပဲဆိုလိုက်ရင်မလွဲတော့ဘူးလွဲပါဘူး။ကောင်းပြီဒါဖြင့်သင်္ခါရတရားမှန်သိတဲ့ခါကျတော့ဒီတဲ့ငါနဲ့ဆိုင်ငါဆိုင်ငါပိုင်ဆိုရသည်ဥဝမရှုပ်စီနဲ့တော့မှန်ပါပါ။ငါဆိုင်ငါပိုင်သည်မရှုပ်စီနဲ့ဘုန်းကြီးတရားဓမ္မတွေလေးစားစွာနဲ့ပဲဒီဥစ္စာကိုကန့်ကွက်တယ်မှန်ပါပါဘာကြောင့်လဲဆိုတော့ဆရာဘုန်းကြီးကရောဖခင်ကရောအခုယုတ်တရားမှလည်းအကြောင်းလေးဘက်ကပြုပြင်ထားတာဆိုတာသိနေပြီယုတ်တရားမှလည်းနန္တရားမှအကြောင်းနှစ်ပါးကအဲ့တော့ခင်ဗျားတို့ကယုတ်ဟာငါပဲဝေဒနာငါပဲစိတ်ဟာငါပဲတဏ္ဏငါပဲလို့ဥက္ကမောင်ကမရှုံနေတော့မှန်ပါပါဗျာဓမ္မတို့ဘုန်းကြီးပဲလို့ကန့်ပါပါလေယုတ်ဟာဘာလဲဓမ္မဟာမရှုပ်စင်နဲ့ရှုပ်လို့ရှိရင်ဘုန်းကြီးများကစွရင်တဲ့သူများပြည့်စီကိုခိုးอยู่ล่ะမှန်ပါပါဗျာသူများပြည့်စီကိုခိုးอยู่ล่ะဗျာယောဒကာဓမ္မတို့သူများပြည့်စီကိုခိုးอยู่တယ်ဆိုတော့သူများဆိုတာကဥက္ကမောင်သိပြီယုတ်တရားကိုလည်းပြည့်ပြင်ထားတာ၄ဘတ်ရှိမှန်ပါပါဗျာအဲ့ဒါသူများကြားမှန်ပါပါမကြဘူးလားနန္တရားကိုလည်းပြည့်ပြင်ထားတာနှစ်ပါးမရှိဘူးအဲသူတို့နှစ်ပါးကပြည့်ပြင်ထားလို့ခိတ္တရာကြီးပေါ်နေတဲ့သင်္ခါရတရားကိုငါပိုင်ငါဆိုင်ငါမထိနဲ့ငါကငါပိုင်တယ်အမလေးကြွားလုံးတွေဝါလုံးတွေကသိမြားမှန်ပါပါငါကငါပိုင်တယ်လို့ဆိုပြီးကလည်းငါသွားခြင်းသွားနိုင်တယ်အဲငါအိပ်ခြင်းအိပ်နိုင်တယ်ငါစားခြင်းစားနိုင်တယ်အစရှိတယ်နဲ့သင်္ခါရတရားမှမသိတော့ငါဝင်ရှုပ်မှန်ပါပါသင်္ခါရတရားမှမသိတော့မရှုပ်ကြစမ်းပါနဲ့ဒကာရမတို့မရှုပ်ကြစမ်းပါနဲ့လို့သတိပေးလိုက်ပါတယ်မှန်ပါဗျာဘယ်လိုသတိပေးပါလဲ
မရှုပ်တော့ပါဘူးခင်ဗျာလို့ဥက္ကမောင်တို့တောင်းခံရတယ်မှန်ပါပါခင်ဗျာပြောတဲ့အရှုပ်မဟုတ်ဘူးထင်တဲ့အရှုပ်မပါစီနဲ့ပြောတာကတော့ပြောတာပေါ့ဥက္ကမောင်ရဲ့မှန်ပါပါငါသူမှမပြောလို့ရှိရင်ပြောစရာမရှိဘူးမှန်ပါပါပြောတာတော့ပြောပါတော့တကယ်တော့အထင်ဆွဲပြီးဒီကလာမပြောလိုက်ပါနဲ့ဆိုတာကန့်ွက်လိုက်တယ်မှန်ပါပါသဘောပါကြမှန်ပါပါအကဲတကယ်ထင်မှတ်ကြံလို့ရှိရင်အခုဆရာဘုန်းကြီးဟုတ်တာတဲ့။အော်ယုတ်တရားမှာအကြောင်းလေးပါးကပြုပြင်လို့ပေါ်နေတာ။နန္တရားမှာအာယုံဒွါရဆိုတဲ့အကြောင်းတစ်ပါးကပြုပြင်လို့ပေါ်နေတာဖြစ်သောကြောင့်ယုတ်နဲ့နံပဲရှိတော့ဘူး။အင်းသူတို့ကပြုပြင်ထားတဲ့သင်္ခါရတရားတွေကိုငါတော့ဖြင့်ရှုပ်လို့မတော်တာအမှန်ပဲလို့ယနေ့ဆုံးဖြတ်ချက်ချပါ။မှန်ပါပါဗျာ။သဘောကျလား။မှန်ပါပါဗျာ။ဆုံးဖြတ်ချက်ချပြအောင်ချပါနော်။မှန်ပါပါဗျာ။ဘယ်နဲ့ကြောင့်ဒီလောက်ဆရာဘုန်းကြီးကလေးစားစွာနဲ့ဆုံးဖြတ်ချက်ကိုအတင်းချခိုင်းပါလိမ့်မလို့ဆိုတော့ကဘာနဲ့မြေစားဆိုလို့ခင်ဗျားတို့ကခန္ဓာ၅ပါးငါ့ကိုငါ့အထင်းလာကြတယ်မှန်ပါပါဒီအကြောင်းတွေမသိခြင်းကြောင့်ငါ့ကိုငါ့အထင်းလာကြတယ်မှန်ပါပါဘုရားမောင်သဘောကျကျပါပါဒီအကြောင်းတွေမသိသောကြောင့်မှန်ပါပါအခုတော့ဒီအကြောင်းတွေကိုယနေ့ကမနေ့ကတဝက်သိခဲ့ရတယ်ဒီနေ့တဝက်သိတော့အကြောင်းကဆုံးသွားတယ်မှန်ပါပါဆုံးဆုံးကြီးသိလိုက်ရတဲ့အတွက်ဥပါရင်ရေတကယ်လို့ခင်မကြံရင်ဒီเจ้านี่เปลี่ยนๆตุ้ยไล่ซะมันครับเปลี่ยนตุ้ยไล่ทีนั้นเปลี่ยนได้แท้งักกงง่าสุดแล้วเดชิโตตนารุมาปยุกถะมันครับอาจารย์เนี่ยตะกั่วติหลุชุบหลุย่าดาเนาะมันครับเบลุซ้มเป็ดเจชะจามั้ยอาจารย์เนี่ยตะกั่วติชุบย่าครับอาจารย์เนี่ยตะกั่วติปิชุบย่ามาเมนโยยุงนันเนี่ยกว่าเมนโยว่าหมอบป่าวุหลุตะเมญญะပြောได้เตยาเนี่ยตุ้ยเองตะกั่วติดูคุณแม่ชวยโตล้วยมั้ยมันครับအခုတော့ဖြင့်အကြောင်းတရား၄ပါးကပြည့်ပြည့်နေတာကယုတ်အကြောင်း၅ပါးပြည့်ပြည့်နေတာကနာသဘောကျအခုတရားဓမ္မတွေထိုင်နေကြတဲ့ဟာနာယုတ်ပဲရှိတယ်ချမ်းသာရင်ခန္ဓာ၅ပါးပဲရှိကိုယ်ပိုင်ကိုယ်ဆိုင်များပါကြကိုယ်လုပ်ထားတာများပါကြမပါတော့ကြောင့်ဒီထက်မှာငါငါ့ဥစ္စာဝင်မရှုပ်လိုက်ပါနဲ့သဘောပါပါမရှုပ်ပါနဲ့ငါကဥစ္စာဝယ်မရှုပ်ပါနဲ့ဆိုတာကိုကန့်ခွက်တယ်အကယ်ဆရာဘုန်းကြီးကမကန့်ခွက်လိုက်လို့ရှိရင်ဒကာဓမ္မတို့ခမားတို့ဟာသူများပြစ်စီရုပ်ဟာလည်းကံစိတ်ဥဒ္ဓဟာရကပိုင်နေနာအာယုံဒွါရကပိုင်နေဥက္ကမောဆိုလိုက်ပါလားဆိုလိုက်ပါအဲ့တော့သူတစ်ပါးပြစ်စီကိုခမားတို့ကအတင်းဝင်လုတာနဲ့မတူဘူးလားတူပါတူပါဗျာအတင်းဝင်လုလိုက်တဲ့အခါကျတော့ရှိရင်လေတဲ့ဒကာဓမ္မတို့သည်အမဒါမမှားပါတယ်မှားလုံးလေးကိုအကွက်ကြကြလေးဥပါရင်ပြောမှန်ပါဗျာဘလောက်ထည့်အောင်ဒကာဓမ္မတွေဆရာကောင်းသမားကောင်းနဲ့မကြုံမယ်ဆိုလို့ရှိရင်ဖြင့်သူများပြည့်စီခိုးချက်ဘလောက်တန်တယ်ဆိုတော့ပေါ်လာပါလိမ့်မယ်မှန်ပါဗျာသူများပြည့်စီလည်းရှင်းပြီးပြီနော်မှန်ပါဗျာဒီမှာရှုပ်သေးလားရှုပ်ပါဗျာရှုပ်တော့ဘူးတဲ့ခဲတာဖြင့်ဒကာဓမ္မတွေတန်တန်ဝန်ထဲမှာရှိတဲ့ကငါဆိုတဲ့တရားလေးဟာကဒိဋ္ဌိငါဘူးဗျာနော်အဲ့ဒီငါဒါငါပဲလို့ဆိုလို့ရှိရင်ဘုန်းနဲ့မှရှိတဲ့ဒိဋ္ဌိကငါနော်ဒါဖြင့်ငါဆိုတာနဲ့ယုတ်ဆိုတာနဲ့ရောသွားလိမ့်မယ်မှန်ပါဗျာဒကာဓမ္မတွေဘုန်းနဲ့မှရှိတာငါဒီဟာကိုလည်းငါဆိုတော့ယုတ်ကိုလည်းငါဆိုတော့ဩဒါဖြင့်ငါဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့အမှန်နဲ့သွားပြီယုတ်တရားကလည်းသူများကလုတ်ထားတယ်ခင်ဗျားတို့ကလည်းဒါငါလုတ်ပြန်တယ်ယုတ်တရားငါပဲလို့လုတ်လိုက်ငါဥစ္စာပဲလို့လုတ်လိုက်ပြန်တယ်ဥက္ကမောင်မှန်ပါပါမလုတ်လိုက်ဘူးလားလုတ်ပါဘူးအဲ့တော့သူများလုတ်ထားတဲ့ဥစ္စာကြီးကိုငါငါဥစ္စာလို့ခင်ဗျားတို့ကအတင်းအဓမ္မလုတ်တာနဲ့ကောတူပါတယ်ခင်ဗျာအဲ့တော့အတင်းအဓမ္မလုတ်တာနဲ့တူတာလည်းတကြောင်မလုတ်ကောင်းတာလည်းပင်ကိုယ်เจ้าကလည်းကိုယ်နဲ့လာလာမမဆိုင်တဲ့အတိတ်ပဲလေရှင်းရှင်းပါဘူးမရှင်းဘူးလားရှင်းပါဘူးအဲ့ဒီကတည်းကရှင်းပြီးဒီကရထားတော့မှာဩဒါဖြင့်ခင်ဗျားတို့ဝန်ထဲမှာရှိတဲ့ငါဆိုတဲ့ကဒိဋ္ဌိဘယ်ဟာတော့မနှုတ်ဥစ္စာဆိုတော့ရုပ်ဟာငါပဲငါဥစ္စာပဲဒီလိုမြူကြပဲမြူပါဘူးစိတ်ကလည်းငါပဲငါဥစ္စာပဲလို့မြူကြပဲမြူပါဘူးအဲ့ဒါဒကာဓမ္မတို့ငါကဒိဋ္ဌိငါဥစ္စာကရုပ်ဟာဥက္ကမောင်လွယ်ကုန်ပြီမလွယ်သေးဘူးလားငါကဒိဋ္ဌိအဲ့ဒီဒိဋ္ဌိကဒီဥစ္စာယုတ်တရားကိုသူကငါပဲငါဥစ္စာပဲလို့ဥပါဒ်ဆွဲလိုက်တယ်
ဆွဲလိုက်တော့ငါရိဥဒ္ဒတခုဝင်ခိုးတာမသေးကြဘူးသိပါဘူးအဲ့ဒါတတ္တဝါတွေအပယ်ရောက်လာတာသူမဆိုင်တာကိုဝင်ပေးတဲ့ကာလအုပ်စည်းကျင်တဲ့အတွက်ခိုးမှုကြောင့်အပယ်ရောက်လာတယ်ဒါပြန်ဒိဋ္ဌိရတခုမှန်ပါပါရှင်းမလားရှင်းပါပါဒိဋ္ဌိရပါပါလိမ့်တခုပါဗျာဒိဋ္ဌိရတခုဆိုတာသိကြပါလားသိပါပါသူများလုပ်ထားတဲ့ပစ္စည်းကိုသူကငံကောက်စာဝင်လုပ်လိုက်တဲ့အတွက်တခိုးခိုးတတ်တဲ့ဒိဋ္ဌိကြောင့်ဒကာရမတွေဟာအပယ်ရောက်ရတယ်။ဒါပြန်ဥက္ကမောင်ရေအပယ်ရောက်ခြင်းအကြောင်းယနေ့ပေါ်သွား။မှန်ပါပါဗျာ။သူတစ်ပါးလှုပ်ထားတာကိုမခိုးမိဘူး။ငါငေါ့စားလို့ခိုးမိသောကြောင့်ဒကာရမတွေဘာဖြစ်ရ?အပယ်ရောက်ပါဗျာ။ဒါပြန်ခင်ဗျားတို့ဒီတတန်နေရာလုံးကဒီခိုးမှုကြီးကတင့်လာတော့အပေမှန်နေရတာများတယ်ဆိုတာယနေ့သိကြတော့သိကြကြပါလားသိကြပါပါတသံတရားလုံးငါငေါ့စားပဲဥပဒေတို့ဒကာတစ်တို့ကိုမြတ်ရှူတို့ထင်းလာကြမှန်ပါပါဘယ်တော့မှလည်းမပြုတ်ခဲ့ဘူးပြုတ်ခဲ့ရလားမပြုတ်ခဲ့တော့တန်တရားမှဒီလူတွေဟာသူတော်ပစ္စည်းခိုးမှုတွေဟူသောအပြစ်တင်သောကြောင့်ခိုးပြစ်တင်တဲ့ပုဂ္ဂိုလ်ပဲသွားရတာလေသိကြပြီးဒီကလာနေသောကြောင့်ဩတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်အမြင်မှားကြောင့်ပဲရောက်ရတယ်ဆိုတာလေမှန်တာပါမှန်ပါဗျာသူတော်ပစ္စည်းခိုးမှုကြောင့်ပဲရောက်ရတယ်ဆိုတော့မှန်ပါဗျာအမြင်မှားလို့လည်းခိုးလိုက်တာဘူးသဘောကျရပါတယ်ဒါပြန်တရားဓမ္မတို့တတ္တဝါတွေအမြင်နေတာပဲမှားတဲ့ဆရာဘုန်းကြီးဟောတာအပဲမှန်ပါဗျာဘယ်နဲ့ကြောင့်အပဲမှားနေရသရုံးဆိုတဲ့မဲထုတ်လိုက်တဲ့အခါစစ်တမ်းထုတ်လိုက်တဲ့အခါကျရမှာဥဝါတို့ဘောလားမှန်ပါဗျာတတန်တရားလုံးသူများပြည့်စည်ကိုခိုးခိုးလာကြတယ်ဗျ။မှန်ပါပါဗျာ။ဆိုရိုက်ပါလား။ဆိုရိုက်ပါလား။ဘယ်ဘုရားလွတ်ခဲ့သရုံးတော့အမေးထုတ်ရင်။မှန်ပါပါဗျာ။ဒါဖြင့်လူပြည့်တက်လာလိုက်ခိုးလိုက်။ဟုတ်လား။နတ်ပြည့်တက်လာလိုက်ခိုးလိုက်။အပယ်ရောက်လိုက်။တက်လာပြန်အပယ်ကနှစ်ရှိလို့ပြန်တက်လာပြန်ဒီအခိုးဝါဒနာမစွန့်တဲ့အတွက်ပဲပြန်ရောက်ရ။မှန်ပါပါဗျာ။အပယ်ပဲပြန်ရောက်ရမယ်ဆိုတာသိကြကြ။သိကြပါဗျာ။ဩော်ဒါဖြင့်ဒကာရမတွေဒီဘုရားမှာဒီဒိဋ္ဌိတွေဥသောတခိုးခမည်းတော်ရှင်းပေးမယ်လို့မလာလို့ရှင်းဖြင့်ခိုးမြဲပဲခိုးနေဦးမှာပါဘုရားဥဇိုင်းတော့ရှင်းမှာရှင်းပါဘုရားဒိဋ္ဌိတခိုးကသေချာကြသေချာပါဘုရားကောင်းပြီဒါဖြင့်သတ္တဝါတွေမြင်နေတာပဲမှားတဲ့တို့မှန်ပါဘုရားဒါဖြင့်ကြတဲ့မကြတဲ့လည်းကဲခတ်ကြပါဘုရားဥပါရင်သေချာကဲခတ်သူများပစ္စည်းကိုခေါ်တဲ့ဥစ္စာဗျာမကြဘူးဆိုရမှာပစ္စုပန်တောင်ရာဇုတ်တင်သေးတာဥက္ကမောင်ကြီးမှန်ပါပါတန်တရားမှတန်တရားပြည့်တင်ရမယ်မတင်ပါနဲ့ဆိုလို့မရပါဘူးဗျာဒကာရမတွေလေးလေးစားစားမှတ်ပါဒိဋ္ဌိအပယ်ချပုံဟာခင်ဗျားတို့ကဩမှားလို့အပယ်ကြတယ်ဆိုတာမှားပုံကိုကွက်ကွက်ကွင်းကွင်းပေါ်ပြောနေပါတယ်မှန်ပါပါဗျာဒီကနေ့မှားလို့ပယ်ကြတယ်အမြင်မှားလို့ပယ်ရောက်တယ်ဒါလောက်တော့သိကြတယ်အခုကတော့အမြင်မှားပြီးတဲ့ကာလသူသူဟာပိုင်လုတ်တဲ့အတွက်လဲဥက္ကမောင်ပဲအပေရောက်ရမှန်ပါပါအမြင်မှားပြီသူဟာပိုင်မလုတ်လိုက်ဘူးလားမှန်ပါပါငါကငါလုံးမပြစ်လိုက်ဘူးလားမှန်ပါပါအဲငါကငါလုတ်ပြလိုက်တာကငါကငါဒီထဲမှာတပည့်သားပါပါမှန်ပါပါရုပ်ကြည့်ပြန်တော့ကံစိတ်လူဟာရကလုတ်ထားတာမှန်ပါပါနာမ်ကြည့်ပြန်တော့အာယုံတော်ရကလုတ်ထားတာရှင်းကြပါလားရှင်းပါပါဒါရင်ဘုန်းကြီးတို့ဓမ္မတွေတသံတရားလုံးအပေကမတည့်ရတာဒီကားလို့ဆိုရင်အခိုးဝါဒနာမစွန့်နိုင်တဲ့ကာလပါလို့ဘယ်တော့မှသန္တရာတွေကထွက်နိုင်လိမ့်မယ်ယုံနိုင်လိမ့်မယ်ကံနိုင်လိမ့်မယ်ကြော်လွှားနိုင်လိမ့်မယ်ဆိုတာကိုမယုံမှန်းနဲ့တော့မှန်ပါဘူးဗျာတပည့်ကြောင်းပြီဒါဖြင့်သေတော့လေဥပါရင်သေတော့လေဌာနကုငါဟာဆိုတဲ့ခိုးမှုကြီးကိုလက်လွတ်သေးသွားသလားတဲ့ရာဇမှုတန်းလန်းနဲ့သေသွားသလားဟာဒါဖြင့်ဥက္ကမောင်ကြတဲ့နော်ဗျာသူကထုကြည်စရာကိုကျုံမဟုတ်ပါဘူးလို့ပါသေးရလားမှန်ပါဘူးခိုးတော့ခိုးတယ်နဲ့ကွာမမိဘူးလားမိပါဗျာအဲခိုးတော့ခိုးတယ်နဲ့ကွာမစွန့်ဘဲနဲ့ဥပါရင်ရသေသွားလို့အပယ်ရောက်ပါဘူးမှန်ပါဗျာကွာသွားရလားဒိဋ္ဌိကမှန်ပါဗျာငါခဲရကြီးရငါကိုကြီးနဲ့ခွဲရကြီးရငါကိုကြီးနဲ့ငါမခွဲချင်ဘူးဆိုပြီးတဲ့ကလာငါကိုငါဟာလှုပ်ပြီးတဲ့ကလာခိုးမှုကြောင့်ခိုးမှုအထုတ်ထဲကိုလက်မလှုပ်ဖဲနဲ့တခါရဲသေဘောဝင်သွားတယ်မှန်ပါဗျာအဲ့ဒါကြောင့်အပယ်လေးပါးမှာမြင်နေရတယ်ဆိုတာလေဒကာရမတို့ကြည်ကြည်နတ်နတ်သဘောကျပါဘာ။ကိုမဒိဋ္ဌိဘယ်လောက်ဆိုးလဲ။မှန်ပါပါဆိုးပါ။အဲကိုမြတ်ရှိတော့ကောင်းကောင်းကျင့်နတ်ပါလား။မှန်ပ
ပါဗျာ။ဟောအပေဟာရောက်တဲ့မရောက်တဲ့စဉ်းစားချက်စမ်းပါ။ရောက်တယ်ဗျာ။ကိုကိုတိုင်းကဘာဖြစ်သင့်လဲ။ဖိုးဖြစ်သင့်နေတယ်ကွ။ရိမ့်ပြီလား။သူများပစ္စည်းကိုသူများပစ္စည်းကိုခိုးပြန်ခိုးတဲ့အခါကျတော့ဒီခိုးတဲ့ပစ္စည်းကိုပဲခိုးမှန်းသိပြီနောက်မခိုးတော့ပါဘူးဆိုပြီးသေသွားတော့ခိုးလို့ခိုးတယ်နဲ့သေသွားတော့ခိုးလို့ခိုးတယ်နဲ့သေပါဘူး။ဒါဒိဋ္ဌိမပြုတ်ဘူးဆိုတာသေချာပြီ။ရှင်းမလား။အဲ့တော့ဟိုးတဲ့ခင်ဗျားတို့နောက်တုန်းကသူကတန်းကပေးကငန်းကြတာဒီနိဗ္ဗာန်ရောက်နိုင်တာအမှန်ပါပဲ။ဥက္ကမောင်ရောက်နိုင်ပါတယ်နော်။သို့တော့ခိုးလို့ခိုးတဲ့နဲ့တကွမိမိပြီးတဲ့ကလာသေဘောဝင်ရတဲ့အခါကျတော့သူကကြီးအပယ်ဆွဲချသွားတယ်။သဘောကျကြ။သူကကြီးပေါ်အပယ်ဆွဲချသွားတယ်ဆိုတော့ခိုးလို့ခိုးတဲ့နဲ့ကြီးပဲသေသွားတယ်လို့ဥပါဆိုလိုက်ပါပြီ။ဆိုလိုက်ကြ။အဲ့ဒါခရီးတစ်ခါတစ်ခါပွင့်မှဆရာကောင်းသမားကောင်းနဲ့တစ်ခါတစ်ခါကြုံမှဩယုတ်ကကြောင်းလေးပါကြောင့်ဖြစ်တာငါကငါမဟုတ်ဘူးဟာ။ဘာကြ။နာငါလည်းအကြောင်းနှစ်ပါးကြောင့်ဖြစ်တာငါကိုငါဟာမဟုတ်ဘူးဟာ။အမှန်ဒီလိုတခါတခါလေးလာတာနော်။ဘာနဲ့ဆုံးပြရချက်။တခါတခါလေးလာတာ။ရှင်းညာ။ gain ဒါဖြင့်ဒါဖြင့်ဘုန်းကြီးပြောပါပြီတဲ့တရားဓမ္မတို့ယနေ့ဘယ်လိုများပိုင်သွားသရုံဆိုတော့တရားဓမ္မတွေနိဗ္ဗာန်ရောက်ဖို့ဘယ်လိုများပိုင်သွားသရုံဆိုတော့အော်အစကကိုကငါလောက်ထားတာမဟုတ်လို့ငါမပိုင်ဘူး။ဆိုနိုင်မဆိုနိုင်အစကငါလောက်ထားတာမဟုတ်လို့မပိုင်ပါဘူးဗျာရုပ်လည်းမပိုင်ဘူးနာငောမပိုင်ပါဘူးဗျာအားဒါဖြင့်ဒကာဓမ္မတွေလို့ဆိုမပိုင်မှန်းသိလို့ရှင်ဒီရုပ်ရောနာငောအနတ္တဖြစ်ပါလိမ့်မပိုင်မှန်းသိတဲ့တော့ဘာလဲဩခင်ဗျားတို့ကအိုးကွဲသွားမှအနတ္တဖြစ်နေတာခက်တာကဟမ်လူသေးသွားမှအနတ္တဖြစ်နေတာဒီအရှင်းကိုအရှင်းကိုကခင်ဗျားတို့အရှင်းမဟုတ်ဘူးသဘောကျလားခင်ဗျာရှင်းတော့ရှင်းနေတာပဲရှင်းတော့ကကိုကခင်ဗျားတို့ဟာမဟုတ်ဘူးမှန်ပါဘူးဘောကြလားဘုရားသာသေမအနတ္တမလက်လျှော့လိုက်ရတယ်သမီးသေမအနတ္တလက်လျှော့လိုက်ရတယ်ဦးကွယ်မအနတ္တလက်လျှော့လိုက်ရတယ်သစ်ပင်တွေလဲသွားမှကိုအနတ္တလက်လျှော့လိုက်ရတယ်ဆိုတာမျိုးကဥပဒေမမှန်ဘူးနော်မှန်ပါဘူးမမှန်ဘူးတဲ့အခုစောကြီးမပြည့်စည်ခင်ကကိုကရုပ်နာနေမပြည့်စည်ခင်ကကိုကဘာမှတ်ကြမလို့အနတ္တကိုမဆိုင်ဘူးနော်သိကြကြပါသိကြပါဘူးရုပ်ပေါ်လဲမဆိုင်ပါဘူးမဆိုင်ပါဘူးဒကာရမတို့ဆိုင်တယ်ဆိုရင်အကြောင်း၄ပါးပေါ့ဗျာနာမောကဆိုင်ပါရလားဆိုင်ပါဘူးအဲဆိုင်တယ်ဆိုအကြောင်း၅ပါးပေါ့ဆိုင်ခြင်းလေဂိုင်းဒါဖြင့်ဒကာရမတို့ဒီခန္ဓာ၅ပါးတရားနာနေတဲ့ဒကာရမတွေခန္ဓာ၅ပါးဟာအခုညာနဲ့ကြည့်ပါတခုမှကိုယ်ပိုင်မပါတော့ကြောင်းအနတ္တလို့သာမှတ်ချလိုက်မှန်ပါဘူးရုပ်တရားလဲမှန်ပါဘူးဘူးရှောင်းနေတဲ့စိတ်တရားကိုမှန်ပါဘူးထွက်လာတဲ့အတန်လေးကိုမှန်ပါဘူးထိုင်းနေတဲ့သဘောလေးကိုမှန်ပါဘူးဟာဥက္ကမအနတ္တကြီးပဲကောင်းပြီဒါဖြင့်ဒကာဓမ္မတို့အနတ္တတော့ဒကာဓမ္မတွေကောင်းကောင်းပိုင်ပြီလေယနေ့အစောကြီးပဲရှင်းပေးလိုက်တာနဲ့အနတ္တကောင်းကောင်းပိုင်သွားတယ်မှန်ပါဗျာလက္ခဏာမပိုင်ဘူးမှန်ပါဘူးဥက္ကမဘာမပိုင်လဲလက္ခဏာမပိုင်ဘူးအနတ္တတော့ပိုင်တယ်တဲ့ဒကာဓမ္မတွေလက္ခဏာမပိုင်သေးဘူးမဲ့စေတရှိကိုဆက်နှတ်အောင်ပါမှန်ပါဗျာတော်တော်ရေးကြီးလို့ပြောနေတယ်မှန်ပါဗျာဒကာမတွေအခုသိထားတာကတော့အနတ္တတော့သိဘူးကိုလောက်ထားတာမဟုတ်ဘူးသူတစ်ပါးလောက်ထားတာဖြစ်လေသေးကြမပိုင်ဘူးกว่าတော့သိဒီကမှာရှင်းရှင်းပါဗျာအဲ့တော့ဘုရားသခင်ကိုရမေကြီးကယူပါနတ္တဝေဒနာနတ္တသညာနတ္တအနတ္တတော့ဟောချပါတယ်အဲမင်းတို့သန္တာရှိတဲ့ခန္ဓာ၅ပါးဘယ်လိုဟောလဲအနတ္တလို့ခေါ်လိုက်တယ်တဲ့ဒကာဓမ္မတွေလည်းယခုတော့ဖြင့်ယနေ့သဘောကျသွားနန္တရားလေးစားခြင်းလေးစိတ်ကလေးပေါ်လာတယ်လည်းပါပါလေအင်းပူရဲရုပ်ကလေးပေါ်လာအေးရဲရုပ်ကလေးပေါ်လာပြုံးတဲ့စိတ်ကလေးပေါ်လာရတာလေးပေါ်လာအင်းကောင်းတာလေးပေါ်လာဘာလုပ်တာကြီးကိုဗျာမှန်ပါဗျာဘယ်လိုဆိုပါသူတို့ဘာလုပ်တာသူတို့ကလောက်ထားတာကြီးအကုန်စုနေတာကြီးပဲဒကာဓမ္မတွေကကိုယ်ပိုင်လောက်เสียတော့ချက်လဲအကွက်တော့မပါတော့ပါဘူးပါသေးရဲ့ပါပါဘူးဒါဖြင့်ဩအနတ္တဆိုတာကဒုက္ခနာ၅ပါးပါလားဆိုတာယနေ့တော့ပြင်ရှင်းပါဘူးပါပါဘူးဒီကမောရဲ့အနတ္တကပါတယ်ဗျာကိုလက်ရှိခန္ဓာ၅ပါးလက်ရှိခန္ဓာ၅ပါးနော်ကိုတော်မထဲလိုက်ပါနဲ့လက်ရှိခန္ဓာ၅ပါးဟုတ်ကဲ့အခုရှိနေတဲ့ခန္ဓာ၅ပါးဘ
ကောင်းပြီတဲ့အခုရှိနေတဲ့ခန္ဓာငါးပါးအနတ္တဆိုတာတော့ဖြင့်သိကြပြီဒီနတ္တကကမ္မေသတ်စကတုံးမှာလာတဲ့အနတ္တကိုဟောနေတာနော်မှန်ပါပါကောင်းပြီဒါဖြင့်ခန္ဓာ၅ပါးကိုအနတ္တတရားလို့မှတ်လိုက်တာပေါ့ခန္ဓာ၅ပါးကိုအနတ္တတရားပါဘာတဲ့လက္ခဏာမပေါ်သေးပါဘူးမှန်ပါပါလက္ခဏာမပေါ်သေးပါဘူးဒကာဓမ္မတွေလက္ခဏာရှင်းပြပါဦးမယ်ဘုရားကအနတ္တတုံးမှာမဟောပဲဘယ်လိုများဟောပါလိမ့်အနတ္တလက္ခဏာတုံးလို့ဟောတယ်ဘယ်လိုဟောပါလဲအနတ္တသုတ်လို့ဟောကုန်မဟုတ်ဘူးဟုတ်ပါဘူးတပည့်ကြဘယ်လိုဟောပါလဲဒါဖြင့်သူတို့ကအနတ္တတပိုင်းပဲသိသေးတယ်ဥပါဒေတို့ကလက္ခဏာမသိသေးဘူးဟုတ်ပါဘူးဘုရားဘုရားကျေနပ်ပလားဒါသေချာစစ်ထုတ်တာပဲတရားဓမ္မတို့မသိမရှိအောင်ပဲတခါတည်းဒီနေ့နားရတဲ့တရားဓမ္မတွေကိုဩဒုက္ခနဲ့ငါးပါးအပြောဒုက္ခနဲ့ငါးပါးနော်အရှိကတော့ဖြင့်ကိုယ်နဲ့ဘာမှမဆိုင်တဲ့အနတ္တသဘောတက်တဲ့ဧကံပါပဲဆိုတော့ပေါ်ကြပါလားမှန်ပါပါဒါဖြင့်တရားဓမ္မတို့ဒီမှာရှေ့တစင်းတက်တော့မယ်မှန်ပါပါဘယ်တက်မယ်ဆိုတာတရားဓမ္မတွေရိပ်မိကြပါတယ်လက္ခဏာပြတော့မယ်မှန်ပါပါတပည့်ကြကောင်းပြီဒါဖြင့်တရားဓမ္မတို့ဩဘ ᱹ လုတ်တော်လို့မဲလို့ရှိရင်ဖြင့်ဒဂရမတို့ဩဘဒုလုတ်တုံဆိုလို့ရှိရင်ဖြင့်ဩဖြစ်လာအောင်ရေထဲ့တဲ့အချိန်နဲ့ရောက်ခိုင်းတော့အင်းမိကလုတ်တယ်မှန်ပါပါဩဘဒုလုတ်ပါလေမိကလုတ်ဒါကြောင့်လားဩဖြစ်လာခဲ့တယ်နော်ဒီလူကဆရာတော့ဖေကမကပါတကယ်တမ်းလူကြီးတက်တဲ့နဲ့ဥပါရင်ဩဖြစ်နိုင်မှာတကယ်ခိုင်ခန့်တည်တောင်းလုတ်လာတာဘယ်သူကလုတ်တာမိကလုတ်ကောင်းပြီဒါဖြင့်โอ้มีกะลุมีกะลุไปในกาละดิโอติกาละฉะนั้นဖြင့်เนี่ยมีดีอยู่တော့เจ้าก็ลุท้าတော့เจ้าโอ้ဖြစ်ล่ะโอติกาละฉะนั้นဖြင့်မျိုးဖြစ်เลยတော့เจ้าเลยไต่ลุတော့ละกองลွတ်จ่ายတော့ละกองณีบุโมยหวานเนี่ยพยัญชนะณีบุลงอาจิลุแอ่ยะတော့ละกองยีนะที่ตัวลุเปียวยะတော့ละกองฉะนั้นลาเลยมาละมาลาเปဒါဖြင့်သူများလှုပ်ထားသောကြောင့်ဒကာဓမ္မတို့အနတ္တဖြစ်လေသောကြောင့်သူသည်မခိုင်းတဲ့သဘောတစ်ခုကိုပြောပြလိမ့်မယ်။မှန်ပါပါ။ပြောမသွားပဲ။ပြောသွားတဲ့အခါကျတော့မှဩငါကိုရှိတုန်းကအနတ္တသူပင်ကိုယ်သဘောစွန့်သွားတော့မှလက္ခဏာရှိနေတုန်းကသူသဘောလေးစွန့်သွားတော့ဩဒါဖြင့်အနတ္တကိုသိုံနဲ့မပြီးသေးလက္ခဏာရောက်မှသာဖြင့်เนี่ยจ่าတော့มั้ยครับทบบ่จ่าครับเป็นกูရှိနေတုန်းကတော့ခန္ဓာငါးပါးเป็นกูရှိနေတုန်းကတော့ဘယ်လိုမှတ်ကြမှာမလဲဖြာဆိုยุคကလေးကလည်းပျက်စီးသွားတယ်စိတ်ကလေးကလည်းအခုပေါ်အခုပျက်စီးသွားတယ်ပျက်စီးသွားတဲ့အခါကျတော့ဘာပေါ်လာဩဖြစ်တုန်းကတော့อนัตตาပျက်သွားတော့ဩဒါนักခုပေါင်းมาตาเนี่ยอนัตตาเนี่ยลักษณะเนี่ยဟာပြည့်စုံครับဘုခမမနာပါဗျာနှစ်ခုပေါင်းမှပြည့်စုံတစ်ခုတည်းသိထားတော့အနတ္တပဲသိမနာပါဗျာနောက်ကြတဲ့သူအနတ္တလက္ခဏာကိုသူပြလိုက်ကျုပ်ဟာခင်ဗျားတို့မပိုင်ကြောင်းကိုရှင်းတဲ့ရှင်းအောင်ပြပါဦးမယ်ဆိုပြီးနာငလေးကလည်းဖြတ်စုပျောက်ပြတ်သွားမနာပါရုပ်ကလေးကလည်းပျောက်ပြတ်သွားတဲ့အခါကျတော့ဒကာဓမ္မတွေကဩငါကူကလည်းမပိုင်တာမပိုင်တဲ့သဘောလောလောကြီးပေါ်အောင်ပဲပြောသွားတယ်ဆိုတဲ့အဓိပ္ပာယ်မရဘူးလားရပါဗျာငါကူကလည်းပါတော့မပိုင်ပါဘူးนกูก็ไม่ไปหรอกจีนมัดตันเนี่ยเว้ยไม่ไปได้ตะโบกูရှင်းได้ရှင်းเอาธรรมะก็ပြောตัวเนี่ยครับเนี่ยบรรดูก็ပြောตัวธรรมะครับธรรมะပြောตัวแล้วอุคมังนูก็ค้องจริงอ่ะครับอ๋ออนัตตาแหละหุบไปดิลักษณะแหละไส้ไปดิตุลักษณะแหละปะไปดิครับมันน่ะสู้จักมั้ยตุลักษณะปะมั้ยอนัตตาแหละหุบไปดิลักษณะก็แหละရှင်းมาไปดิอนัตตาลักษณะไม่ရှင်းได้หูล่ะရှင်းมาเป็นกุศลนี่ลงมาบาเรอนัตตะเออนอกจากระดับธรรมะตัวกุศลกิริยาสัจจะสิกิริยาဖြတ်สุปลอกตัวไอ้จินะสิกิริยาဖြတ်สุปลอกเออป้อละตรงอนัตตะพอเปียนอกปลอกตัวได้ไอ้คาจระลักษณะปะเออลักษณะปะตัวลักษณะปะตัวธรรมะอุคมังโลกาอุปาทินโลกาญาณนี้เนี่ยค้องจริงครับอนัตตะลักษณะก็เพียงกว่าอนัตตะพอเลยยุ่งมาเยลักษณะพอมาแล้วตะแกกูเวဆုံးဖြတ်ချက်ချနိုင်ပါရဲ့သဘောကျအနတ္တဆိုတာလေရုံပါလေလက္ခဏာလို့လေ
သူလက်ခဏကလည်းမှန်လိုက်တာဘုရုသဘောဘုရုကြိုက်သူလိုက်သေးတယ်မလိုက်ပါဘူးနန္ဒမယုတ်မကလေမြေသူသဘောမြေသူကြိုက်မှာတခါတည်းကိုမြတ်ရှူလို့လိုက်သေးရဲ့လားမလိုက်ပါဘူးအဲ့ဒီမလိုက်တာကသူလက္ခဏာပြောတာဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာကိုကွဲပါဘူးမကွဲပါဘူးဘုရားမောင်ပြောစသေးကြီးရေးကြည့်ပါဦးဗျာဒကာရမတွေရေးမကြည့်တဲ့နေ့မပါဘူးနော်အရေးမကြည့်တဲ့နေ့မပါဘူးသေသေးချာချာကိဥ္စိုက်ပြီးနားထောင်မှာဒီနေ့နဲ့ဒီနှလုံးကိုရေလောင်ပြောမှာပဲဒါနဲ့နိဗ္ဗာန်ကိုပြောမှာပဲဒါရင်ဒါဖြင့်ဒကာရမတို့ခန္ဓာထဲမှာဗာလေးပေါ်လာပေါ်လာစဗာခေါ်ကြပျောက်သွားရင်ဗာဆိုရင်အဲပျောက်သွားတဲ့လက္ခဏာသိတယ်ပေါ်တော့အနတ္တသိပျောက်တော့လက္ခဏာသိပေါ်တော့အနတ္တသိပျောက်သွားတော့လက္ခဏာသိအဲ့ဒီလိုလက္ခဏာသိမှသာလဲဒါဖြင့်လက္ခဏာကဗာလက္ခဏာတုံးဆိုတော့အနတ္တဣလက္ခဏာဥပါရင်ဗာရဲအနတ္တဣလက္ခဏာနတ္တ၏လက္ခဏာဆိုတော့ခင်ဗျားတို့ကအဲနတ္တ၏လက္ခဏာလေးကိုညာလင်းနဲ့တွေးလိုက်တဲ့အခါကျတော့နတ္တ၏လက္ခဏာလေးကိုဓမ္မကပြောသွားတဲ့အခါကျတော့ဥက္ကမောင်တို့ဩအနတ္တ၏လက္ခဏာရှင်းလိုက်တာမှန်ပါဗျာမစွန့်နိုင်ဘူးလားစွန့်နိုင်ပါဗျာဘုရားစွန့်နိုင်ပါဗျာအဲ့ဒီရှင်းလိုက်တာဆိုတာလေးကနတ္တလက္ခဏာသိတယ်နတ္တလက္ခဏာညာမှန်ပါဗျာသဘောကျရှင်းလိုက်တာလေးဆိုတာလေးဟာကဘာပါလဲနတ္တလက္ခဏာညာပါနတ္တလက္ခဏာညာရှင်းမလားဩော်ဒါဖြင့်ဒကာရမတို့ခမားတို့အနတ္တလက္ခဏာညာရတော့မှခွန်းကအတ္တပြုတ်သွားတာအတ္တပြုတ်သွားအနတ္တလက္ခဏာရလိုက်တဲ့အခါကျတော့ဘာပြုတ်သွားအတ္တဒိဋ္ဌိပြုတ်သွားသဘောကျကြဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာသည်ယနေ့အမတန်ရှင်းအောင်ပြောနေပြီအမတန်ရှင်းအောင်ပြောနေတယ်ဆိုတော့ယုံရကဲဒါပြန်ဓမ္မလေးတစ်ခုပေါ်လာတဲ့ခန္ဓာထဲမှာယုတ်ကလေးယုတ်တဲ့ပေါ်လာတဲ့နံတဲ့ပေါ်လာတဲ့ဘာဆိုကြမလဲအင်းပေါ်လာလေးစောင့်ကြည့်နေတော့ဥက္ကမောင်တို့ကပျောက်သွားတာပဲမှန်ပါပါစောင့်ကြည့်နေတော့ပျောက်သွားတော့ဘာတွေများပြောတော့လက္ခဏာပြောသွားတော့ခင်ဗျားတို့ကမသိလိုက်ဘူးဒါပြန်ခင်ဗျားတို့ဒီလုံးလေးဟာဘာပါလိမ့်မလို့ဆိုတော့ဩဒဏ်ညာဒီလုံးလေးလေနတ္တလက္ခဏာညာလေးလေဘယ်လိုဆိုကြပါအနတ္တလက္ခဏာဘူးအနတ္တလက္ခဏာညာလေးရလိုက်တယ်ဆိုတော့အတ္တဒိဋ္ဌိနင်သွားတော့ဟဲ့လို့ငါ့ကုံငါ့အထင်တာနင်သွားတော့ဟဲ့လို့မောင်းရသေးရဲ့လားမောင်းရပါဘူးတရားဓမ္မတို့ကောင်းကောင်းသဘောကျဒါဖြင့်ပေါ်လာရင်ဘာဆိုကြအင်းပြက်ပြတော့ဘာကြ။ကဲအနတ္တမှာမသိတဲ့ပုဂ္ဂိုလ်ကလက္ခဏာသိဖို့ဥပါဒိသင်လို့ဖြစ်နိုင်မှာဗျာ။မဖြစ်နိုင်ဘူး။မဖြစ်နိုင်ဘူးဆိုတာအခုသေချာစစ်ပြောတော့မှပေါ်လာတာ။နမောတရှင်မြတ်ဂါရမတွေကသူတို့ဥက္ကတော်မှာသားလေးသမီးလေးစွန့်ပြက်လိုက်ရမှာ။အိုးအနတ္တမှုလက်လျှော့လိုက်ရတယ်။ဆိုတာကငါကအနတ္တသူသိကြတာမဟုတ်ဘူး။မှန်ပါဗျာ။ဘောပါကြ။အာငါကောပါတယ်အနတ္တပါဗျာ။ငါကိုယ်ကခန္ဓာ၅ပါးပါတယ်။အနတ္တပါဗျာ။အဲ့တော့သူတို့ကသေမအနတ္တမှမတတ်နိုင်လို့စွန့်လိုက်ရတယ်ဆိုတော့ငါကိုယ်ကအတ္တရှိတယ်သူ။မှန်ပါပါဗျာ။ဒါပြန်အတ္တကအတော်ရှည်နေပြီ။မရှည်ဘူးလား။ရှည်ပါဗျာ။ဟိုတကယ်တမ်းဒေါမနသနဲ့စွန့်လိုက်တော့မှအနတ္တမှလက်လျှော့လိုက်ရတယ်ဆိုတဲ့ဥစ္စာကြတော့သူဒီအနတ္တမသိပါဘူး။မသိတဲ့အတွက်လက္ခဏာကိုလည်းမသိတဲ့အတွက်တခါတည်းမြည်ကြ။မြည်ကြပြီးစိတ်ထင်ဒေါမနသတွေဖြစ်လာ။မကျေနပ်ဘဲသုံးနေသုံးသီးမမေ့နိုင်တဲ့ဓမ္မနာသာအကြီးဆုံးဖြစ်လာ။အဲ့ဒါဘာမသိတာတုံးဆိုတာရိပ်မိတာ။အနတ္တတုံးကလည်းမသိခဲ့ဘူး။လက္ခဏာပြတော့လည်းမသိဘူး။ဒါဖြင့်ခင်ဗျားတို့ဖះဆူဆူနဲ့လွဲခဲ့တာဟာယနေ့ဖြင့်ကောင်းကောင်းပေါ်ပါ။အနတ္တခန္ဓာလည်းမသိခဲ့ဘူး။အနတ္တဤခန္ဓာကလက္ခဏာကိုပြလိုက်ပြန်တော့လေခင်ဗျားတို့အပယ်သွားဖို့ယူဖြစ်။ဘုကမောင်ပဲလို့ဆိုပဲသောဖြစ်တော့ပါဘယ်နဲ့ကြောင့်အပေသောဖို့ဖြစ်ရတုံးတော့မဲတဲ့အခါကျမှဥပါဒေအနတ္တကိုမသိလို့လက္ခဏာပြတော့အပေသောတာမှန်ပါဗျာရှင်းမလားမှန်ပါဗျာအနတ္တကိုမသိခဲ့လို့လက္ခဏာပြတော့အပေသောပါဘယ်တိဥ္စာသုံးပြည့်ကြပြီဒကာရမတို့သုံးပြည့်ကြပြီမကြသေးဘူးလားမကြဘူးငါကိုကဘာမသိခဲ့တာအနတ္တကမသိခဲ့ပါဘူးဗျာဘယ်သိမလို့မြတ်ဒီလိုဆရာသမားကောင်းတဲ့ရုပ်မှာအကြောင်းတရားလေးပါးကပြပြင်ထားတာမင်းတို့ကမဟုတ်ဘူးဆိုကြည့်မသိဘူးနာမအကြောင်းနှစ်ပါးကပြပြင်ထားတာ
မင်းတို့ကမဟုတ်ဘူးလို့ဒီလူကသိမှသာတော့ဒီပင်ကိုပေါ်လာတာလေးပဲကံကောင်းလို့ตาကောင်းนี่ทွန်းก็ละตะมีကောင်းนี่ทွန်းก็ละกรรมมาอยู่ชัยตะบะจ๊ะกรรมมาอยู่ชัยไล่ได้ขาจ๊ะกรรมวาริฤทธิ์ဖြစ်သွားติกานี่ဖြစ်ပြန်ได้ย่าล่ะล่ะဆိုတော့ဒီကလေးยุ่งน่ะมาឧបาทาน4บ่มีล่ะ4บ4บตะบะได้อยู่တော့ तू ฤทธิ์ห่มห่มဟုတ်ပါတယ်ครับတပည့်ကြ4ပါးတပါးရဲ့ယူတော့ဒိဋ္ဌိပဲအကြောင်းမဆုံးလို့ဒိဋ္ဌိဖြစ်ရတာအကြောင်းမဆုံးလို့ဖြစ်တာကြီးပါကောင်းပြီဒါဖြင့်ဒကာရမတို့ဘုရားဆူသူနဲ့လွဲခဲ့တာအနတ္တလည်းမသိခဲ့လို့ပါဗျာလက္ခဏာပြတယ်လို့ဘုရားနဲ့ရံဖြစ်ပါတယ်ဗျာယိမ်မိဗလားဒါကြက်ကြက်စဉ်းစားပါခင်ဗျားတို့သေချာစဉ်းစားသေချာစဉ်းစားဘုန်းကြီးကဓမ္မရဝင်းထဲမှာဒီတိုင်းရှိတယ်ဆိုတဲ့ဥစ္စာကိုပဲတသံတရားလုံးကဒီတိုင်းရှိတယ်ဆိုတော့ဥပါရင်ရှင်းအောင်ပြောနေတာအနတ္တကိုသူတို့သိရလားမသိပါဘူး။ကဲအနတ္တမသိတဲ့အတွက်လက္ခဏာပြလိုက်သည်နဲ့တပြိုင်တည်းတည်းဓမ္မတွေဖျားနေရန်ဖြစ်တရားနေရန်ဖြစ်တယ်ဖြစ်သေးဘူးလားဖြစ်သေးဘူးဘာကြောင့်လက္ခဏာပြတော့တရားနေရန်ဖြစ်ပါလိမ့်မလို့ဖျားနေရန်ဖြစ်ပါလိမ့်မလို့မေးကြည့်စမ်းဥပါရင်อนัตตะไม่ติหรอมูลอนัตตะก็ไม่ติหรอใช่มั้ยล่ะบาไม่ติดาบาเพียงเค้าเนี่ยรู้ดิอนัตตะแล้วไม่ติลักษณะแล้วไม่ติเว้ยผิดไปดิกาล่ะနေแก่တော့อัตตะฤทธิ์เนี่ยเมียนနေแก่เลยถ้าอย่างอภัยเมียดิตัตติชะบีอุบาเนตัตติชะเลยถ้าที่ไม่อยากพูล่ะเตเตชะๆอยากกินเนาะธรรมะรู้เตชะไม่อยากได้พูล่ะครับก็มีล่ะเพียงဒီနေ့ရှင်းရတာဝိပဿနာရှုတဲ့နေရာမှာပြင်ခင်ဗျားတို့ချက်ချင်းမဲ့ဖူဆိုင်အောင်လို့ဒီညာကိုရှေ့ကပြောနေတာမှန်ပါဗျာဒီညာကိုရှေ့ကပြောနေတာတလုံးနဲ့မိလိုက်ရင်ကိစ္စပြေးအောင်လို့ဥက္ကမောရဲ့အရေးသကြီးပြောနေတာမှန်ပါဗျာမှန်ပါဗျာဒါရင်လည်းပြင်ဒကာဓမ္မတို့ခန္ဓာ၅ပါးဟာရှိနေတုန်းဗာတရားခေါ်ကြမှန်ပါဗျာဟောက်ပြန်ပြည့်စည်သွားရင်မှန်ပါဗျာကောင်းပြီဒါဖြင့်အနတ္တနဲ့လက္ခဏာဆိုတာကိုရှင်းတော့ရှင်းပါဘူး။အဲ့ဒီလက္ခဏာအနတ္တကိုလည်းသိလက္ခဏာကိုလည်းသိတဲ့ညာမတာလင်ဘာညာခေါ်ကြ။အမလေးဥပဒေန်တို့မနေ့ပြောပါလား။မှန်ပါဗျာ။အနတ္တလက္ခဏာညာကလေးဖြစ်ဖို့ကိုအနတ္တမသိတုန်းကလည်းညာမလာနိုင်ဘူးဗျ။လက္ခဏာကိုပြပြန်မပြရင်လည်းညာမလာနိုင်ဘူးဆိုတော့အနတ္တလက္ခဏာညာဆိုတဲ့ဥစ္စာအနတ္တလည်းသိအောင်ပါလက္ခဏာလည်းဒါမှဗัญญံဖြစ်မလားအဲ့ဒီညာကမှလဲခွန်းကအတ္တဒိဋ္ဌိဖြုတ်နေတာဘူးနမယံဖြုတ်နေမှာဖြုတ်နေပါဘူးဩတရားဓမ္မတွေနာကြီးကြီးနဲ့ထောင်ပြီးဒီကလာဒီတရားတစ်လုံးနဲ့ခင်ဗျားတို့လူရခီးစိုက်တော်မယ်ဆိုတာသုံးပြချက်ချတော့ရှင်းမလားညာနဲ့မှာသေချာရှင်းကြပါသေချာရှင်းကြပါမရှင်းပြန်ပြောနေမှာပဲမရှင်းရင်တော့ရှင်းတဲ့ရှင်းအောင်ပြောရမှာပဲကိုယ်တော့သိကြပါလားသိကြပါပါဗျာတရားဓမ္မတွေခန္ဓာကိုယ်ထဲမှာခန္ဓာ၅ပါးတစ်ပါးပါပေါ်ရင်ဘာဆိုကြအဲ့ဒါလေးဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ရှေ့ညာအောင်မှာပဲပျောက်သွားပါလိမ့်မယ်မှန်ပါပါဗျာဟုတ်ဘူးလားမှန်ပါညာအောင်မှာပျောက်သွားတဲ့အခါကျတော့ तू ကဘာပြောသွားလဲလက္ခဏာပြောသွားတော့ခင်ဗျားတို့ညာနဲ့မှာဘယ်ညာရလိုက်တဲ့တုံးလို့မေးရမလို့ပြောမှန်ပါပါဗျာအနတ္တသိတဲ့ဉာဏ်လည်းရတယ်။လက္ခဏာသိတဲ့ဉာဏ်ရတယ်။ဒါပြန်ပေါင်းလိုက်တော့အနတ္တလက္ခဏာဉာဏ်ရတယ်။အနတ္တလက္ခဏာဉာဏ်သိသေးချာချာရ။ရှင်းမလား။ဘာဉာဏ်ရပါလိမ့်။အနတ္တဉာဏ်ရတယ်။အင်းပေါ်တာသိတော့ကဘာရ။အနတ္တဉာဏ်ရတယ်။ပြက်တာသိတော့။အော်ပေါင်းလိုက်တော့အနတ္တဉာဏ်ရတယ်။ဒါဖြင့်အနတ္တလက္ခဏာဉာဏ်ရောက်ချင်လို့ရှိရင်လေခန္ဓာတစ်ပါးတစ်ပါးဤပြမှုနဲ့ပြမှုကမပါရင်မပြီးဘူးပေါ့ဗျာမှန်ပါဗျာဥပါရင်ပြီးပါမလားမပြီးပါဘူးမပြီးဘူးဆိုတာသဘောကျမှန်ပါဗျာကဲနောက်ဆုံးမိတ်ကြတာဖြစ်ပြက်ပဲပြန်ဝင်တာပဲမှန်ပါဗျာဥဟာကြီးကျေနပ်ဗလားကျေနပ်ပါဗျာကောင်းပြီဒါဖြင့်ဒီတဲ့ရှင်းအောင်ဘုန်းကြီးကပြောပါဦးမယ်အခုတော့ဖြင့်ဒကာဓမ္မတွေအနတ္တလက္ခဏာညာလေးတစ်ခုဖြင့်ဝေနာလေးကြည့်လိုက်ပြန်ဝေနာပေါ်လာရင်အနတ္တပျောက်သွားရင်မြင်လိုက်တာလေးကညာဘာညာခေါ်ရမလဲနတ္တလက္ခဏာညာဖြစ်သွားပြီဆိုတော့သိကြဗလားသိကြပါဘူးကောင်းပြီဒါကဆရာဘုန်းကြီးကရှင်းတယ်ရှင်းအောင်ပြောတာဘုရားကမင်းတို့ဒ
ဒီတဲ့ရှင်ငါပြောမယ်ဆိုပြီးဆက်ဆက်ကတော့ပြပြန်တော့ဥက္ကမလာပြန်သေးပါမှန်ပါဗျာဆက်ဆက်ကတော့ဘယ်လိုများလာလိုက်တုံးဆိုတော့ဟောဒီကံဆိုတာလဲစေရနာမဟုတ်လားတကယ်တော့သူကိုကနန္ဒမဖြစ်နေသောကြောင့်အတိတ်ကနန္ဒမဖြစ်နေသူကိုကအနတ္တမူသူကပြပြန်တာဘယ်လိုဆိုကြအနတ္တဟုတ်ဒါဘူရှင်းပြီမရှင်းဘူးလားရှင်းပါပါအကြောင်းအနတ္တမူဘယ်လိုဆိုကြမလဲရှင်းပါပါတော်ကြပြီနော်အကြောင်းနတ္တမူအကျိုးနတ္တမူဒါဖြင့်တရားဓမ္မတို့ခမည်းတော်ကအကြောင်းသူ့ပြုပြင်တဲ့အခုတရားနာနေကြတဲ့ခန္ဓာ၅ပါးရှိပါတယ်သူ့ပြုပြင်တဲ့အကြောင်းကိုကဘာ၄တုံးနတ္တမူပါဩော်ဒါဖြင့်အကျိုးတရားကခိုင်းခြင်းမြဲခြင်းတည်ထန့်ခြင်းလို့တော့ရပါမရပါဘူးဘယ်နဲ့ဆိုလို့ဒါဖြင့်အကျိုးတရားကိုနတ္တမူပါဒါဖြင့်ဒီသင်္ခါရတရားကြီးဘယ်နဲ့ဆိုကြအောင်နတ္တမူပါသဘောကျတော်တော့ပေါ်သွားပြီဥက္ကမံပေါ်ပလားပေါ်ပါဗျာဥပါရံပေါ်ပလားအကြောင်းကိုကဘာပါလဲဒါပြင်ကျွတ်တော့ခုတိုင်းနေတဲ့ယုံနိုင်ကြီးဘာခေါ်ကြပါအနတ္တပဲဆိုတာသိကြပါလားဂိုင်းဒါပြင်အနတ္တဟုတ်တယ်မဟုတ်တယ်ခဏလေးစောင့်ကြည့်လိုက်ရင်ဘာတွေများပြောမယ်ထင်냐လက္ခဏာသေးချာပြောတော့မယ်ပြောပေဘူးလားရတဲ့နေရာလေးတရားဓမ္မတွေကအင်းရတဲ့နေရာဝေဒနာခန္ဓာလေးပေါ်တယ်ဆောင်ကြည့်နေကြဖြတ်စုပြောက်ပေါ်တယ်ပြောက်ဘူးလားပြောက်ပါဘူးအဲရတာကအနတ္တရတာကိုယ်ရရင်လည်းရတာလားအကြောင်းအတိုက်ဆိုင်လည်းရလားပြောက်ပါဘူးအဲဟိုဖုတ်တဲ့ဘာယုံဆိုရဲရရတဲ့မြင်းမုံတို့ဘာလို့နဲ့ထိလို့ရရတဲ့ဝေဒနာလေးပေါ်လာတာကိုယ်လုတ်တဲ့ဝေဒနာဟုတ်ပါလားဟုတ်ပါဘူးအဲဆောင်ကြည့်နေလို့လည်းပြောက်သွားတယ်ပြောက်သွားတော့ငါ့ပေါ်တုန်းကအနတ္တပြောက်သွားတော့လက္ခဏာသဘောကျဒါဖြင့်ခင်ဗျားတို့မှာဘယ်ညာရလိုက်ပါလိမ့်အနတ္တလက္ခဏာညာရလိုက်တော့ဘိုးတဲ့ဒကာရမတို့ပဋိစ္စသမုပ္ပါပြတ်ထွက်ကဲရှေ့ကြည့်ကြပါပဋိစ္စသမုပ္ပါပြတ်ပုံရှင်းပြလိုက်နော်ဟောဒီခန္ဓာ၅ပါးကိုဘာခေါ်ကြမယ်ဒကာရမတို့အနတ္တပြတ်သွားရင်လက္ခဏာအဲ့ဒီအနတ္တနဲ့လက္ခဏာကိုနှခုစလုံးသိတာလေးကိုဘာခေါ်ကြမလဲအနတ္တလက္ခဏာညာလို့ဆိုပြီးဒီကအနတ္တလက္ခဏာညာဆိုတာဒကာဓမ္မတွေမှတ်လိုက်ပါတော့မဲ့ခင်၅ပါးပါပဲဒီခဏ၅ပါးတစ်ပါးပါးကိုအနတ္တလက္ခဏာညာပေါ်အောင်လုပ်ရမယ်ဆိုတာကမဲ့ခင်ပေါ်လာတာမှန်ပါဘူးသဘောကျဘာပေါ်လာမဲ့ခင်ပေါ်လာတယ်ဆိုတာကောင်းကောင်းသိကြပါသိကြပါဩော်ဒါဒီကားလို့ဆိုလို့ရှိရင်မဂ္ဂင်ထဲမှာလဲဥပါရင်ကကြည့်လိုက်စမ်းကိုမျက်စုတော့ကြည့်လိုက်စမ်းမဂ္ဂင်ထဲဘ누구ကောင်းဆောင်နေဆုံးဆိုတော့တမာရိတိကောင်းဆောင်တမာရိတိကောင်းဆောင်နေတော့ခွနဲ့ကအနတ္တလက္ခဏာညာထဲမှာတမာရိတိကကောင်းဆောင်နေဆိုတော့မသိကြဘူးလေသိကြပါဘူးငကုကငါ့ကိုငါ့အလုံးနေတာမိစ္ဆာရိတိကကောင်းဆောင်မှန်ပါဘူးဟင်းငကုတို့ကတော့ခန္ဓာငါးပါးငါ့ကိုငါ့အလုံးတို့ကမိစ္ဆာရိတိကောင်းပါဘူးအခုတော့သမားရိတိကောင်းဆောင်တယ်ဆိုတော့ကမိစ္ဆာဒိဋ္ဌိဟာလောဘနဲ့တွဲနေတော့လောဘနဲ့တွဲနေတဲ့ဒိဋ္ဌိဟာဒီနေရာမှာဒိဋ္ဌိတဏှာမပြုတ်ဘူးလားပြုတ်ပါဘူးဒါဖြင့်တဏှာပြုတ်တော့တဏှာနောက်ကလေးတွေဥပါဒံပြုတ်ပါဘူးကံနေပြုတ်ပါဘူးအင်းဘယ်နဲ့ကြောင့်ပြုတ်ပါလိမ့်မလို့ဆိုတော့အိုးသမားရိတိမဲ့ခင်၅ဘတ်ပေါ်လာလို့ပြုတ်ပါဘူးဝိပဿနာမဲ့ခင်ပေါ်လာလို့ရှင်းညာပါလားဘာပေါ်လာပါလဲပြုတ်ပါဘူးမဲ့ခင်ဒါဖြင့်ပရိစ္ဆေသမုပ္ပါပြတ်မပြတ်ပါပါဘယ်ကစပြတဲ့တုံးဆိုတော့ဒိဋ္ဌိနဲ့ရောနေတယ်တဏှာကစပြတယ်ပါပါဘုရားဘယ်ကစပြဒိဋ္ဌိနဲ့ရောတာတဏှာပါဒိဋ္ဌိနဲ့တဏှာနဲ့ကလည်းတွဲရမှူးလားတွဲပါဒိဋ္ဌိကတံမြုပ်လောဘတကတံဒိဋ္ဌိကတံမြုပ်တံလို့သိဉေရတဲ့ပုဂ္ဂိုလ်များလူတိုင်းသိပါလားလောဘနဲ့ဒိဋ္ဌိကတွဲရပါကွာအဲ့တော့ဒီလောဘဒိဋ္ဌိကပြတ်မသွားဘူးလားပြတ်သွားတော့ဥပါဒံကရောပြတ်ပါဘူးအဲဥပါဒံရှိမှလာမဲ့ကံကရောပြတ်ပါဘူးလာပါဘူးမလာတော့ဘူးဆိုတော့ဩအနတ္တလက္ခဏာညံသည်ဒိဋ္ဌိကိုဖြတ်တယ်လို့ဆိုတာတော့သိကြပါဘူးသိကြပါပါဘုရားတဏှာလည်းရောပါသွားလေရဲ့ကောသိကြပါပါဘုရားဆွနိုင်ကြရင်မဟုတ်လားဩဒါဖြင့်တမင်ညမဟုတ်ပါလားဆိုတဲ့ဥစ္စာတရားဓမ္မတွေရှင်းပါတယ်ရှင်းပါဩတကယ်ပြိဋ္ဌာသမှုပါတကယ်ပြတ်ပါလားဆိုတော့ကိုသွားရလန်ခီကြီးကိုစိတ်စင်တန်းကြီးဒါကြီးကိုဗလည်းဒီရှင်တိုင်းသာဒိဋ္ဌိမပြုတ်ရင်ဒီရှင်တိုင်းသွားပြီးဒီကာလပဲလေးပါကြအောင်မခန္ဓာတွေပေါ်ပြီးဆင်းရမှာဖြစ်နေတာကြီး
ယခုတော့ပြန်ရှင်းကြီးရှင်းသွားပြီလို့ဒကာဓမ္မတွေဆိုနိုင်ကြ။ဆိုနိုင်ပါ။ gain ဒါဖြင့်ဥက္ကမောင်ရေပရိစ္ဆာသမုပ္ပါဒ်ပြတ်မပြတ်ချိန်ကြစမ်းပါဦး။ပြတ်ပါဗျာ။ဘယ်ညာကဖြတ်လိုက်ပါလိမ့်။မတ်တတ်ပါဗျာ။ gain ဒကာဓမ္မတို့အနတ္တတရုံးကောင်းရင်နိဗ္ဗာန်ရောက်ပါတယ်ကွာလို့ပြောတော့အပေါ်ယံဖြစ်တယ်။ဘုရားအနတ္တလက္ခဏညာကပရိစ္ဆာသမုပ္ပါဒ်ဖြတ်လိုက်တယ်ကွာဆိုမှဟောတန်တရာပြတ်ဖို့ဆိုတော့သိကြတော့မှန်ပါဗျာမသိကြဘူးလားသိကြပါဗျာအမှန်ဗုဒ္ဓံသောပြီဒကာဓမ္မတို့မှန်ပါဗျာမတန်သေးဘူးလားမှန်ပါဗျာကောင်းပြီဒါဖြင့်ပရိစ္ဆာသမုပ္ပါဒ်ပြောင်းလုံနိုင်တာဖြင့်အနတ္တလက္ခဏညာဆိုတာဖြင့်ဘုရားသိကြပါလားသိကြပါဗျာဒါဖြင့်ဒါသင်္ခါရတရားဒီပိုင်းကငါးပါးပါတရားတွေကအဲ့ဒီသင်္ခါရတရားတွေဟာဘယ်တော့မှမြဲတဲ့မရှိဘူးဆိုတော့ပျက်စီးတာကြီးပဲမနေဘူးလားအဲ့တော့သင်္ခါရတရားလို့သိထားတော့ကအနတ္တညာရပြီအနတ္တရသွားပြီပြစ်တာလေးသိလိုက်တော့အနတ္တလက္ခဏညာရသွားဒါဖြင့်အနတ္တသိတာလဲညာလက္ခဏာသိတာလဲညာပဲတဲ့ဒကာဓမ္မတို့အဲ့ဒီညာသည်ဘာကူနှိမ်နှင်းဖြည့်ဆည်းလိုက်ပါလိမ့်မယ်မေးတဲ့အခါကျတော့မာပဋိစ္စသမုပ္ပါအလေကဖြတ်ပါတယ်ဖရာလို့ဆုံးဖြတ်ချက်မှန်ပါဘူးဘယ်လိုဆုံးဖြတ်ချက်လဲပဋိစ္စသမုပ္ပါဖရာအင်းဒိဋ္ဌိတဏှာအစဖြတ်လိုက်ဖြတ်ပါတယ်သဘောကျတခါပဋိစ္စသမုပ္ပါအစကလည်းဖြတ်ပါတယ်ဖရာလို့ဆိုရင်လည်းအဝိတ္တမာဒိဋ္ဌိကဝိဇ္ဇာဖြစ်သွားပြန်တယ်မှန်ပါဘူးဒါပြန်ပဋိစ္စသမုပ္ပါအစကလည်းပြတ်အလေကလည်းပြတ်သည်ဖြစ်လေသောကြောင့်ဒဂရမရနိဗ္ဗာန်ဆူတောင်းနေရှုတာနေရမှန်ပါဗျာဆူတောင်းနေတော့မှန်ပါဘုရားဥပါဒ်ဆူတောင်းနေတယ်မလိုပါဘူးတဲ့အဝိဇ္ဇာချုပ်လည်းရှင်လည်းဝိဇ္ဇာဥဒ္ဒဘာတိဖြစ်တာပဲမှန်ပါဘုရားသဘောကျလားကောင်းပြီဒဂရမရဒါပြန်အနတ္တလက္ခဏာညာဟာဖြင့်သင်္ခါရတရားကိုသိမှအနတ္တလက္ခဏာညာဟာပေါ်မယ်မှန်ပါဘုရားသင်္ခါရတရားမသိရင်အနတ္တလက္ခဏာမပေါ်ပါဘူးအဲသင်္ခါရတရားသိတော့မှသူများလှုပ်ထားတာကိုလို့ငိုကသိထားတော့မှဩအဲ့ဒီကအနတ္တသိမှန်ပါနောက်သင်္ခါရတရားကသူများလှုပ်ထားတာမို့မခိုင်းလို့ပြတ်သွားတဲ့ခါကျတော့မှလက္ခဏာသိဒါပြန်သင်္ခါရကိုမသိဘဲနဲ့အနတ္တလက္ခဏာသိဖို့အရေးဟာပြန်မရှိဘူးလို့မှတ်လိုက်မှန်ပါပါဘောကြပါလားမှန်ပါသင်္ခါရသိမှနော်မှန်ပါအနတ္တလက္ခဏာသိနိုင်တယ်မှန်ပါစကားတော့ပြန်တခြားစီပဲလို့ထင်ရင်ထင်ကြမယ်ပေါ့ဗျာသို့တော်လေကိုမြတ်ရှိသူဒကာတိတုကစဉ်းစားလို့သင်္ခါရမသိဘဲနဲ့အနတ္တသိပါတယ်ဆိုရင်အလကားပြောတာမှန်ပါဘုရားဥက္ကမဘယ်လိုဆုံးမြတ်ချက်အနတ္တသိတယ်အနတ္တသိတယ်အလကားပြောတာမဖြစ်နိုင်ယုံတော့ယုံမလားယုံပါဘူးခဲတာဖြင့်သင်္ခါရတရားဆိုတော့သူများပြုပြင်ထားတာသိတော့မှအနတ္တကအဲ့ဒီအချိန်မှာစပေါ်တာဗျမှန်ပါဘုရားသူများပြုပြင်ထားတဲ့တရားမှန်းသိတော့ဘာလားပေါ်အနတ္တပေါ်တာသူများပြုပြင်ထားတဲ့တရားလေးဟာပြုပြင်တဲ့အတိုင်းမခိုင်းတာလေးမြင်တော့မှဘာပေါ်လဲသတ္တရာဒါဖြင့်သင်္ခါရသတ္တရာနတ္ထိဆိုတာပေါ်လဲသင်္ခါရသင်္ခါရတဲ့သတ္တရာခိုင်မြဲသည်မြည်သည်နတ္ထိဘယ်တော့မှမရှိဘူးလို့မင်းတို့ဆုံးဖြတ်ချက်ချသဘောကျသင်္ခါရဘယ်တော့မှမခိုင်မြဲဘူးဆိုတော့မင်းတို့ရှုရမယ်ရှင်းမလားရှင်းပါဘူးသင်္ခါရဘယ်တော့မှမခိုင်မြဲဘူးเออเค้าเหมียวတို့ကိုလုံးကလည်းသင်္ခါရခန္ဓာကိုပေါ်လာတာလေးတွေဘယ်တော့မှမခိုင်ဘူးလို့သာရှုနေလို့ရှိရင်ပဋိစ္စသမုပ္ပါဒ်ပြတ်မပြတ်အစကလည်းပြတ်ပါအလယ်ကလည်းနိဗ္ဗာန်မှာရောက်ပါမလားရောက်ပါဘူးနိဗ္ဗာန်ဆိုတာတရားလားပဋိစ္စသမုပ္ပါဒ်နောက်ဆက်မလာတာဆိုတာလားနောက်ဆက်လာရင်ဘာသစ္စာအဲ့ဒီနောက်ဆက်မလာတော့ဒုက္ခချုပ်တာဒုက္ခချုပ်တာပါခေါ်ကြ။နိဗ္ဗာန်။အော်နိဗ္ဗာန်ဆိုတာမျိုးကြီးပြည်ကြီးလားမှန်နေတယ်ရှင်စစ်တော့ဒုက္ခချုပ်သွားတာကူ။ဘယ်လိုဆုံးမြတ်ချ။ဒုက္ခချုပ်သွားတာပါ။ဒုက္ခချုပ်သွားတာကိုဆိုတာကောင်းကောင်းရှင်းနပ်ဗလား။အော်ဒကာရမတို့သင်နေကြပါလား။ဒါဖြင့်အခုဆရာဘုန်းကြီးဟောလိုက်တော့အနတ္တလည်းသိတယ်ယနေ့။အနတ္တလက္ခဏာလည်းသိပါဗျာ။ညာလည်းရတယ်။ဒီညာကဘာကိုဖြတ်တယ်ဆိုတာလည်းဥက္ကမောင်တို့ရတော့။မှန်ပါဗျာ။ဒိဋ္ဌိတဏှာကိုပဲနဲ့နေတာ။ဩပရိစ္ဆေသမုပ္ပါဒ်အရှာကလည်းပြအလေကလည်းပြတယ်ဆိုတော့မသိကြလား။သိပါပါဘုရား။ဒါကြောင့်မနေ့ကသူ့ဘာကိုပြန်ဆက်လိုက်။သူ့ဘာရန်ကမေးလိုက်။အရှင်ဘုရားမရှိသည့်နောက်သောတာပန်တဂရကံအနာဂံဒီဟာအရှင်ဘုရားလည်းပြိဋ္ဌိဗံစံရော့အားလုံးကြွယ်တော့မှာပဲလားဆိုတော့မေး။မှန်ပါပါဘုရား
ဖေသူကဘုရားကဖြေပြီဣမေသသုဘဒဘကုသမာဝေရေယံအတုညောလောကောရန္တိအတ္တသုဘသုဘယံဣမေဤလောကမှာနေတဲ့ပုဂ္ဂိုလ်ပေါင်းတို့သည်သမာမဖောက်မပြန်နတ္တဤလက္ခဏာကိုသိနေသည်ဖြစ်ပါမဖောက်ပြန်သိရမယ်နော်အနတ္တလည်းသိလက္ခဏာလည်းသိပေါ့ဗျာသမာကောင်းစွာဝေရေယံနတ္တလက္ခဏာကိုကြင့်ကြံပြီးနေခဲ့ကြကုန်သည်ဖြစ်ပါရဟန္တိယန္တာတို့မှာအတုံညောမစိတ်သည်အတ္တဖြစ်ရည်ငါမရှိတာဘာမဆိုင်ဘူးကွာမှန်ပါဒီခုပြောတတ်တဲ့ဆရာနဲ့ပြောပြီးဒီကရာမင်းတို့ကျင့်တဲ့သူပြောတဲ့အတိုင်းကျင့်လိုက်ပြီရှင်ဘယ်အချိန်မဆိုရန်တာတော့မရှိဘူးဆိုပြန်သောတာပန်တရားကမလိုတော့ဘူးမှန်ပါဗျာသဘောကျလားဒါပြန်ဒကာရမတို့ဘ누구ပြောတာမှမယုံနဲ့ဖယားကုပြိနိဗ္ဗာန်ဆံဃာနီပြောတာတတိချာမှတ်လိုက်တယ်မှန်ပါဗျာသူပါရန်ကမဲတာလေဥက္ကမောင်သိကြပါလားသိကြပါလားဗျာအရှင်ဘုရားမရှိလို့ရှင်ပြိနိဗ္ဗာန်ရှင်ဘုရားပြိနိဗ္ဗာန်ဆံတော့မှာရှင်ဘုရားမရှိသောတာပန်တရားအနာဂံရဟန္တာကွယ်ရတော့မှာလားဒါနောက်လောက်နောက်သားတွေဆင်ခြင်တဲ့မှာဆိုလို့မဲတာမှန်ပါဗျာဘယ်တော့မှမကွယ်ဘူးကွာကောင်းအောင်သာကျင့်ပြီးအနတ္တဤလက္ခဏာအနတ္တနဲ့လက္ခဏာကိုရှင်းအောင်သာမင်းတို့ကကြည့်ပြီးဟောရတဲ့ဆရာနဲ့ပေါင်းပေါင်းပြီးဒီကရမင်းတို့ဒီဉာဏ်ရပဲကြီးဒီဉာဏ်ရရင်ဒီပရိစ္ဆေသမုပ္ပါပြတ်တာနိဗ္ဗာန်ပဲပထမပြရင်သောတာပန်ဖြစ်မှာပဲဗျဒုတိယပြရင်သောတာပန်အဲနောက်တတိယပြသွားရင်အဲပရိစ္ဆေသမုပ္ပါက၄မျိုးရှိတာဟုတ်သောတာပန်ဖြတ်နိုင်တယ်ဥစ္စာကဒိဋ္ဌိဝိသေစာပရိစ္ဆေသမုပ္ပါသာဖြတ်နိုင်တယ်ဟုတ်ပါဘူးတဂရဂန္နကံပြနိုင်တာကာမယကယူပယကနဲ့ဖြတ်တဲ့ပရိစ္ဆေသမုပ္ပါအစအဆုံးဒါကိုသာဖြတ်နိုင်တာကိုယန္တာကတော့ပရိစ္ဆေသမုပ္ပါဆိုလို့ရှိရင်လုံးလုံးကိုဖြတ်ချင်တပည့်ကြအဲ့တော့ပရိစ္ဆေသမုပ္ပါက၄မျိုးရှိတော့ဘုပထမမျိုးကနေပြီးဒိဋ္ဌိဖြတ်တာကဒီအနတ္တနဲ့ဖြတ်ယူကြပါတပည့်ကြလားဒါပြန်တခါရမလေးဖယ်တရားလေးပေါ်လာပေါ်လာပေါ်လာတာပါခေါ်ကြအနတ္တပြတ်သွားတာတော့သိဘူးလားသိတာလေးကဘာဆိုကြအောင်မှန်ပါဗျာအဲ့ဒီညာလေးကဘာဖြတ်ပါလိမ့်အစာရောအလေရောဖြတ်ချင်မှန်ပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာဖြစ်မှန်ပါသဘောကျလားမှန်ပါအစာဖြတ်လိုက်တော့ဝိဇ္ဇာဥဒ္ဒဘာဖြစ်ပြီဆိုတာမသိကြဘူးလားအလေကဖြတ်အလေဖြတ်လိုက်တော့တဏှာနိရောဓသွားဖြစ်သဘောကျအစာရောအစာဖြတ်လိုက်တော့ဝိသနာပါပါအဲအလေဖြတ်လိုက်တော့တဏှာနိရောဓဒါဖြင့်တဏှာနိရောဓရနိဗ္ဗာန်ကပဲဝိဇ္ဇာဥဒ္ဒဘာတိဆိုတာလဲနိဗ္ဗာန်မြင်တဲ့ဉာဏ်ဖြစ်ပေါ်လို့ပြောတာပဲသူသေးရဲ့လားအဲ့ဒါသေချာမပိုင်သေးဘူးလားပိုင်ပါအဲ့တော့ဘယ်ချိန်လုတ်လို့ခင်ဗျားတို့သောတာပန်တရားကအနာဂံယန္တာဖြစ်နိုင်တယ်ဆိုတာဆုံးဖြတ်ချက်ချလုတ်ပါရှင်းမလားကဲယနေ့ဒီရင်တော်ပါဦးသာသာသာ